基本上他在买韩国的，手没喊过来的，没喊过来，拿手，拿手给他手机。困住车就一一万块钱装的，困住车没要求就没多少钱的，多万一万的还是，我就叫人看到，技术我来了，那便宜很，都六六块钱了。比如啊，困难里面就是风德山，喏，我今年也买就了，啊，风德山的，就你过掉，你来上山那个叫第二个路，阿的，我都多少多少是嘛，当然的，阿的都新都，就了都啥就了当然的，阿的。就是风扇的，我而且那个风扇的没有风背的，按在脚底那把路走，一树上呢，哎，风吹它的脚，都两个都跑了，就是高飞。按在脚，可能在哪一边了，可能在那深深的心里了，就风都跑来了，看就都高我们要的了，风吹它，哦，偏的也比身边它来了，都转，都归你破也转了，偏的也比身边它来着，偏的两转才风起把谁了。Semua malelo, tiga puluh no, tiga puluh no, cuma lu itu cipe, mana malu kuat lu nak lu nak beri sampai dah si dah mulai, aku beri suci malelo, di aku lu kuat lu tinju beda le, jadi aku no aku no, cuma no tak seti mal, kita tinggal cuma lu kuat lu aku kopi le, jadi pilih aku no, jiro penas aku tu jor aku no, kalau kita umur lu no tunggu muka, aku jalan muka mal.哎，你站起来不嘞？就嘛，那汤色的嘛，就嘛，明天要吃点不？咱们路吃点水果呢，就嘛，奶奶不呢，都落包来了。阿龙来提点不呢？那就嘛，你咋不呢？老多苦老了，他嘛，就伢一顶多了不呢？就嘛，也在原来说呢，不如嘛么看奶不呢？哎，就嘛，偏轻啊，就嘛，冬夜龙龙，就嘛嘛嘞，伢啥时候输当白的，就嘛嘞啥时候输当嘞，他嘛。家庭啊，地啊，啥上现在不得嘛？也修出多不咯？地都为你罗不咯？为你罗不少的嘛，都地上山老些钱，我们家庭啊跑偏了不咯？爱情嘛，怎么不看有嘞是咯？家庭不咯？家庭嘞，偏不偏呢？又不属于不咯？地嘛，怎么当嘞？怎么死嘞？不咯？怎么爸妈丢了不丢？不嘛嘞？怎么没舍得不丢？不嘛嘞？怎么自家没丢？目标呗，那不咯？对对嘞，就嘛，哎嘛，呗，包你了不咯？地嘞，路嘞，阿罗拉皮嘛，自家路拉标，路皮嘞不咯？他们就嘛，过夜开开我标标嘞，看嘛，对呀，啊对，五大品嘞嘛，输了不咯？就嘛，龙王目标标不咯？啊，对对，品就嘛，没有都没人说，哎呀，别就嘛，别哭嘞，啊，这边喇叭，边喇叭不咯？就嘛，后盖路牌标没不咯？就嘛，因他无奈了呢，姑姑姑把皮嘞送不咯？哎，地就嘛，也看见新咯，高嘞不咯？大面要是弄到挨骂不咯？咱们这么家长养拍的看不不咯，底下老高个上辈的骗来的不咯，哎呦对来的呢，这么好不咯，没高物不咯，咱们大不如表呢，六年呢过年没压来看嘛，六年前没来看嘛，看那下表路，下路地被断路不咯，这么送咱老些子女拉来，明年家乡看你嘛，咱们偏开发来。这么一点，山上冬天山上低了那片地，看这真这么不偏地空啊，地白的不咯？啊，你冬天人来点来漂漂的，这么点地奶奶呀，偏空，点地平时那偏的不咯？比如地冬天嘛来偏空啊，地干的不咯？这么伢人弄个把路啊，这么水田不咯？哦，打了我不咯？带柴木来劈奶奶不咯？他们偏爱弄个把路熟了，这么有美不咯？路也是干铁路，偏爱也。自家还不累，
ယုံနာကောင်းတယ်ဆိုမှကျမအဲ့လိုမျိုးခံယူချက်နဲ့ရှိတဲ့အခါမှာပေါ့နော်ဒီငါနာအောင်ငါရဲ့နဲ့တနပိုင်းမှာဖျားခင်ကဒီအစာရှောင်းဒီဘယ်လိုပြောမလဲယုံကြည်ခြင်းနဲ့ပတ်သက်ပြီးမှကျမကိုဖျားခင်စကားပြောတယ်ပေါ့နော်ဒီတော့လေ2017မှာရတဲ့စမ်းချက်တွေအားလုံးကပေါ့နော်ဆရာတို့ဒီမှာပဲပြန်လာဝင်ရတဲ့အခါမှာအိုးဖျားတခင်ကပေါ့နော်အချိန်ကြီးကျမကိုပြန်ခေတည်ဖို့ပေါ့နော်အခုလိုဆရာတို့ပူဆောင်တာပဲပေါ့နော်ကျမအရင်ပဲကျေးဇူးတော်ချီးမွမ်းပါတယ်လို့ကျမလုံးဝမပြတ်ဘူးပေါ့နော်ကျမတားနဲ့ကြောင်းတက်တယ်ကြောင်းတက်ဖို့မှဒီမှာပြန်လာဒီမှာအပါဝင်ရတဲ့အခုဖျားခင်ပြင်စီပေးတဲ့အတွက်လည်းကျေးဇူးတော်ချီးမွမ်းပါတယ်လို့ဒီတော့ကျမခေတ္တပေါ့နော်အရင်ခက်ခဲကြုံတွေ့တဲ့အခါမှာပေါ့နော်ကျမဒီတော်တော်ယုံကြည်ခြင်းရဲ့စာကိုဖတ်တဲ့အခါမှာပေါ့နော်သူဟာပေါ့နော်အဲဒီအတင်းတော်ပါတယ်ဖျားကြောင်းဆောက်မဲ့အချိန်မှာတဲ့ဒီပေါ့နော်အယံသူအမိနဲ့တအားကျတဲ့ခါမှာမျက်စိပဲမိထားတယ်တဲ့မျက်စိမိတဲ့ခါမှာမတွေ့တဲ့ခါကျတော့သူစိတ်မပူတော့ဘူးပေါ့နော်မျက်စိလည်းခွင်းလိုက်ရောတခါလေးနဲ့ပေါ့နော်အော်တိုက်လူနဲ့တအားမြင်လာတဲ့သူချင်တာပေါ့နော်ဒီဖောင်ဒေးရှင်းချတယ်ဆိုတာနည်းနည်းပဲလုပ်ရတယ်ချင်တော့ပေါ့နော်အော်အကြီးအနဲ့ဆုံးသူအော်သူဒီမှာပေါ့နော်အမကြောက်ပြီးပါလို့ခင်းဆိုသူအယံလာနေပေါ့နော်အာငါတန်းထမြပေါ်မလားအိုးအဲ့လိုမျိုးပေါ့နော်ဆိုရင်ဗမဲ့သူမျက်စိမိတဲ့အခါမှာတဲ့အငြင်းတန်းပေါ့နော်အာသူပြောနေမျက်စိမိတယ်ဆိုတာသူကဖျားနေပဲအချင်းသူဆူတောင်းလိုက်တဲ့အခါမှာပေါ့နော်တကယ်ပဲသူမျိုးလေးနဲ့ပေါ့နော်လူတန်းပေါင်းများစွာအော်တက်နိုင်တဲ့ဖျားကြောင့်ကြီးဖြစ်လာတယ်ဆိုတာသူပြောပြတယ်ပေါ့နော်အဲ့လိုပဲကျမလည်းတအားပြဿနာဖြစ်တဲ့အခါကျမသူစီမမလည်းမတွားတော့ဘယ်မနဲ့ပေါ့နော်ဖျားနေပဲနဖူးထွေးဒူးထွေးပေါ့နော်ကျမမျက်စိမိလိုက်တယ်ဆူတောင်းလိုက်တဲ့အခါမှာပေါ့နော်ကျမရဲ့ဒီပြဿနာကအာတော့ပေါ်ပါသွားတာဖြစ်ပါတယ်လို့အခုလက်ကျမညှော်နေပါတယ်ပေါ့နော်ဖျားတခင်ကပေါ့နော်အချိန်ကြီးပြင်ဆင်ပေးမယ်ဆိုတာဒီကျမယုံကြည်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီလောက်များတဲ့ပတ်စံအရင်တော့ပေါ့နော်ဟိုလူအနေနဲ့ဆိုခပတ်တောင်းဒီကမ့်တခုလုံးလိုက်ခုနော်မရမှာမဟုတ်ပေါ့နော်စိတ်လူအနေနဲ့စဉ်းစားမယ်ဆိုတော့ဒါမဲ့လို့ဖျားတခင်ကပေါ့နော်ပြင်ဆင်ပေးနိုင်တယ်ဆိုတာကျမယုံကြည်လိုက်တဲ့အခါမှာတကယ်ပဲပေါ်ပါခွင့်ရတယ်ပေါ့နော်အဲကျမလည်းအခုဆရာတို့ဟိုလက်စတော့ခန့်ချက်တင်တဲ့အခါမှာဆရာကပြောတဲ့ဆိုပို့ပို့တာတာပို့ပို့ပါပါပြန်ပါပေါ့နော်ဟိုစိတ်ထဲမှာပေါ့နော်ပို့ပို့ပါပါပြန်ပါရမယ်လို့ယုံကြည်ခြင်းနဲ့ပြန်ပါလို့ပြောတဲ့အခါမှာကျမအဲ့ဒီညရမ်းပြောတယ်ပေါ့နော်ကျမကိုတယောက်ကတခါလဲနဲ့ငွေပိုက်လဲလာပိုက်လာပေးလိုက်တယ်ကျမအရမ်းပြောတဲ့အခါမှာပေါ့နော်ကျမအိမ်ကျန်တော့ကျမသားနဲ့ကျမအိမ်မှာကားပြီးမှတချင်းဆူတော့ပေါ့နော်စေနာရီတော့ကြော်တော့ဒီမှာကျူးမူပြီးနောက်မှပြန်လဲဆိုတော့စေနာရီကြော်ပေါ့နော်အိမ်ပင်းလာနောက်နေတော့ဗာများတော့နေလေပေါ့နော်နင်းတို့တာမင်းအော်ဖျားခင်ကျေးဇူးကောင်းမြတ်ခြင်းကိုကျမတို့တာမင်းအကျေးဇူးကိုချီးမွမ်းနေလို့ပေါ့နော်တကယ်ပဲကျမတို့အတွက်တကယ်ပဲဝိညာဉ်ခွန်အားလာပေးသွားတဲ့ဆရာတို့ပေါ်မှာပေါ့နော်ဖျားခင်ကောင်းချီးပေးပါစေလို့ဒီနေ့ဖျားခင်လည်းတာယူပုံချီးပါစေကျေးဇူးအများကြီးနဲ့ကျေးဇူးချီးမွမ်းပါတယ်လို့ကျမတို့ဒီမှာရရှိလာတော့เนาะအဲကျမဒီ3ရက်တောင်ကျမကခေါ်အားရတယ်တဲ့ဒီတင်နဲ့မတက်ခင်ကျမကလည်းသွားတော့လည်းဖရားကြောင့်ခလေးကိုပို့တာလည်းဆင်းရဲမှုပဲဒါမဲ့တနေ့မှလည်းမကောင်းဘူးအသက်တာဘိုးကြီးကိုရဆိုးသွားလာပါလားကျမလည်းရုန်းထွက်လို့မရဘူးဖရားခင်တကိုးတွေအာနာတွေတော့တိခဲ့တယ်ဒါမဲ့3ရက်မှမသိတော့အဲ့လိုဖြစ်သွားတာအဲ့ဒါအဲ့ကျမနေလာတဲ့အချိန်ကအောင်ကောင်းရမယ်ဆိုတော့ကျမပြန်နေတတိယလက်ခွင့်ပေးတဲ့ဘုရားကိုတကယ်ပဲကျေးဇူးတင်တယ်အဲ့အာမတိတဲ့အချိန်မှာလေကျမဘယ်လိုခံစားရလဲဆိုတော့အရာအားတော့တသေးလေးပဲကြံတော့တယ်ဘောတော့အဲ့အာနာကိုမသုံးဆွဲတဲ့အချိန်မှာကျမတသေးလေးပဲကြံတော့တယ်အဲ့လိုခံစားရဘောတော့တော့ဒီမနေ့လဲဒါမဲ့လောလောဆယ်လဲတကယ်ပဲကျမစိတ်တူတယ်ကျမသမီးတော့အာစိတ်တူတူတော့အာအမချက်ချင်းတတိယယေရှုရဘာလို့မောင်းထွက်လဲဆိုတကယ်ပဲချက်ချင်းထွက်ဘာလဲဆိုလေပတ်တော့ပတ်တော့နဲ့ပြောမဆုံးဘူးခဲနဲ့တွေ့လို့တဲ့ချောင်းတကယ်ကိုဘောတော့ကျမဟိုတယ်အောင်မြင်ချင်းရပါလေလို့ဘာဖြစ်ဆိုကျမတို့ရဲ့အသက်တာမှာပြောတော့လည်းဖရာအကြောင်းပဲချစ်တော့လည်းဖရာပဲအတွင်းထဲမှာလည်းတစ်ချိန်လုံးပုတ်နေတယ်အဲ့ဟာလေကျမလည်းမလို့ချစ်တော့အဲ့ဒီအရာလေမောင်းထုတ်လို့လည်းမရဘောဒီအရာကျမတို့ကချက်ချင်းလုပ်ရမယ့်အရာဖြစ်တယ်အခုကျမတို့ကြားရိုက်အများကြီးဆောင်ပွဲသဖြစ်ရအောင်ပဲဘာဖြစ်ဆိုကျမတို့လက်ပြလုပ်ရမယ့်အရာရှိတယ်ဘောတော့ဆရာပြန်သွားတဲ့နောက်ပိုင်းမှာလည်းမဆိုးရင်နဲ့စာတန်းလည်းလာမယ်ဖရာလည်းလာမယ်အဲ့ဒါညာညာသာဆောင်ပွဲဖြစ်ပြီတော့ဘောတော့အမဘာမှမကြောက်ပါနဲ့လို့ဖရာခင်ဒီတတိကောင်ပြီးတဲ့အတွက်ကြောင့်ဖရာခင်နာမတော့ဒါရေးပုံကြည့်ပါစေအားလုံးပေါ်ဖရာရှိတော်ဖြစ်ပါစေတိခါတိနဲ့လောကတော့တိပေါ့နော်
ကျွန်တော်ကတော့မထိနိုင်တော့ကျွန်တော်တိခါကတော့မထိနိုင်တော့ဟာလေလုယာအာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်ကျောင်းတိုင်းဘုရားခင်ကောင်းချီးပေးပါစေအာမင်ဩစီကျမ်းစာထဲမှာကြည်တဲ့အခါဘုရားသခင်ဘာပြောတယ်လဲဆိုတော့ဩစီကောင်းငါလူတို့ဒီပညာနေတော့ကြောင်းဆုံးဆုံးကြရောက်ပြီအဲဒီနေ့ကျွန်တော်ဆုံးဆုံးကြမရောက်တော့ဘူးဟာလေလုယာအာမင်ပထမချက်နော်ဒုတိယချက်ကတော့ကျွန်တော်တကယ်ခရစ်တော်ကိုအတိတ်တကယ်ကြည်ပိုက်ရှေ့အဖြစ်ယုံကြည်လက်ခံတဲ့ခါမှာ authority ဖြစ်တဲ့အခွင့်အာဏာကိုရရှိတယ်ဟာလေလုယာအာမင်ဒုတတိယချက်တန်စင်တော်ဝိညာဉ်တော်ယုံကြည်လက်ခံတဲ့အခါမှာတခုကိုရတယ်ဟာဝဟာလေလုယာအာမင်ဟာလေလုယာနဲ့ power သွေးတော်ပြီဟာ power ရတော်ပြီ power ရရှိပြီလားအေးအဲ့ဒါပါလေအဲ့ဒါနဲ့ကျွန်တော်စပြီးတော့တက်ကြည့်ကြတယ်။ဘာလဲဆိုတော့ဒီဒုရစ်တင်တန်းတွင်မှာကျွန်တော်မြို့တင်ရအစည်းအုံမှာဒါပေမဲ့ကျွန်တော်ဒီကနေကြတာကိုအစည်းအုံမှာပြန်ပြီးတော့တင်တန်းပုတ်ချပုတ်ချတော့တယ်ချချတယ်။အဲ့ဒါအကြောင်းကျွန်တော်ဒီမှာတင်ခန်းစာရတဲ့ဟာကိုကျွန်တော်လက်တွေ့လဲလွတ်ပြီးသားဖြစ်တယ်။ဒါပေမဲ့ဒီမှာပြန်ပြီးတော့တင်တန်းတက်တဲ့ကာမှာထပ်လုံးပြီးတော့နော်တိဆောက်ဆရာအများကြီးရတယ်။ဟာလေလုယာ။အဲ့ဒါကြောင့်ကျွန်တော်လူဒီကတော့အများအမေးတခေါ်အားပေးတယ်လို့ရှိမှာနော်။ဘုရားကဘုံကပို့ပြီးတော့အဲကျေပြလာတယ်ကြီးလာတယ်။အဲ့ဒါကြောင့်ဒီနေ့အဲဘုရားတိတ်တိတ်ထားတဲ့ဆရာသမားတွေလာတဲ့ခါမှာပို့ပြီးတော့ခေါ်အားရတယ်။အဲ့ဒါကြောင့်ကိုရတူအော်ဝါလာတဲ့မှာငါတို့စစ်တပ်ရဲ့သူဆွေတော်လက်နဲ့ဒီဇာတိပကတိလက်နဲ့ဟုတ်မြုပ်ကျူးမြုပ်ပြောက်ကိုဖြစ်ဖြစ်နိုင်တဲ့ဘုရားကရဲ့တကူတော်ဖြစ်တဲ့အတိုင်းကျွန်တော်တို့ကိုလက်တွေ့ကျင့်သုံးတဲ့ခါမှာဒီကဘာပေါ်မှာယုံကြည်သူတဲ့တိုက်ပွင့်စင်နှွေးမဲ့နေရာအကုန်လုံးကျွန်တော်တို့ယုံကြည်သူများဖြစ်ပါတယ်ဟာလေလုယာဘာကြောင့်လဲဆိုတော့ခုကျွန်တော်တို့ increment ရှိတော့တသာရီလက်နဲ့ဆိုပြီးကျွန်တော်ရစီပြီးပီးသားဖြစ်တယ်ကျွန်တော်လက်တွေ့ကျင့်သုံးမှုပဲလို့တော့လေအဲ့ဒါကြောင့်ပေါ်အားအများကြီးရတယ်နောက်ပိုင်းမှာလည်းကျွန်တော်လက်တွေ့ကျင့်သုံးမှာဖြစ်ပါတယ်အဲ့တော့ဘုရားတကယ်ရဲ့ဘုန်းတော်ကိုပို့ပြီးတော့ထင်ရှားတော်မှာဖြစ်ပါတယ်ကျွန်တော်တိုက်လာမဲ့အဲအရာတွေကတော့လူဒီမဟုတ်ဘူးအသွေးအတားမရှိတဲ့ဝိညာဉ်ဆုနတ်ဆူမောင်မိုက်တကိုယ်ဒီဖြစ်ပါတယ်ဟာလေလုယာအဲ့တော့ကျွန်တော်တို့ကြည်စေခြင်းအမင်္ဂလာမှာကျွန်တော်ယုံတွက်ပြီးတော့ကျွန်တော်အောင်မြင်တော့အတ္တတာတို့ကျွန်တော်ပြန်ပြောင်းပြီးတော့ကိုယ်ပြောင်းတော့မယ်လို့အနည်းငယ်အဲကျွန်တော်ဒီတင်တာပူချရတဲ့အတွက်အဲကျွန်တော်ခေါ်အားရတယ်လို့အနည်းငယ်တစ်တိခါချက်ပါတယ်။ကြောက်တိုင်းပြတ်ကဲကောင်းကြီးချပြပါစေ။